နေ့စဉ်ရုပ်သံစီစဉ်ကကြိုဆိုပါရစ်ဒီကနေ့မြန်မာတက်ကရက်1389ခုနှစ်တရင်ဂျူလာဇန်နေ့ရက်ခရစ်တက်ကရက်2019ခုနှစ်စက်တင်ဘာလ22ရက်တောက်ချာနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာရှုစားကြမယ့်သတင်းတွေမှာဆိုရင်တော့တခိုင်ပြည်နယ်မှာလုံလောက်တဲ့အကာအကွယ်မပေးနိုင်တဲ့အတွက်စိတ်မကောင်းဖြစ်တယ်လို့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောကြားလိုက်တဲ့သတင်းဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတဲ့ဘင်္ဂါလီ၄သိန်းကျော်မရှိနိုင်ဘူးလို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောကြားခဲ့တဲ့အကြောင်းရခိုင်ပြည်နယ်မှာအကြမ်းဖက်ခံရမှုကြောင့်ပျက်စီးသွားတဲ့ဒေသခံတွေရဲ့ကြွေးရာတွေကိုယာယီနေအိမ်မျိုးမဟုတ်ပဲအခိုင်အမာဆောက်လုပ်ပေးသွားမယ်တဲ့ဆားတဲ့တဲ့နေနဲ့တို့အခြားထူးကြတဲ့ပြည်တွင်းကတဲ့နေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့ရခိုင်ပြည်နယ်မှာလုံခြုံရေးတာဝန်ယူဆောင်ရွက်ရတဲ့အဖွဲ့အစည်းတွေအနေနဲ့လုံလောက်တဲ့အကာအကွယ်မပေးနိုင်မှုတွေအတွက်များစွာစိတ်မကောင်းဖြစ်ရတယ်လို့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောပါတယ်စက်တင်ဘာလ22ရက်နေ့ကမောင်းနှုံမြို့မှာရှိတဲ့အောင်မြင်ဘောရီသာသနာအရေးတာမှာနေရဆုံကပြောင်းရွှေ့နေထိုင်ကြတဲ့ဒေသခံတိုင်းရင်းသားပြည်သူတွေနဲ့တွေ့ဆုံတော့မှအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်လုံခြုံရေးဆောင်ရွက်ရမှာပြည်သူတွေရဲ့ပူးပေါင်းပါဝင်မှုအားပေးကူညီမှုတွေကလည်းအရေးကြီးတယ်လို့ပြောပါရယ်။ဒါအပြင်ကာကွယ်ရေးဦးစီးချုပ်ကတိုက်ရင်အားနဲ့နေနေရှင်းလင်းမှုတွေအတွက်ကုလသမဂ္ဂအပါအဝင်ဖိအားများစွာရှိတာကြောင့်ဥပဒေစည်းမျဉ်းစည်းကမ်းနဲ့အညီတတိထားပြီးလှုပ်ဆောင်မှုလိုအပ်တယ်လို့ပြောပါရယ်ခင်ဗျာ။ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတဲ့ဘင်္ဂါလီ၄သိန်းကျော်မရှိနိုင်ဘူးလို့မြန်မာအစိုးရလူမှုဝန်တန်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောကြားလိုက်ပါရယ်။စက်တင်ဘာလ22ရက်နေ့ကနေပြီးတော့မှဂျပန်နိုင်ငံကြ合いဝန်ကြီးဌာနပါလီမန်ဆိုင်ရာဒုတိယဝန်ကြီးနဲ့တွေ့ဆုံတော့ကဝန်ကြီးကအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်။မြန်မာဘင်္ဂလားဒေ့ရှ် 1993 သဘောတူညီချက်တွေထဲမှာမြန်မာပြည်မှာနေခဲ့တဲ့အထောက်အထားခက်ခဲမှန်မှန်တင်ပြနိုင်ရမယ်။မြန်မာပြည်မှာမွေးတဲ့လူဖြစ်ကြောင်းအထောက်အထားပြနိုင်ရမယ်။မြန်မာနိုင်ငံကိုစန့်ကျင်တိုက်ခိုက်နေတဲ့လူတွေမဖြစ်ရ။သူတို့ကိုယ်တိုင်မြန်မာပြည်ကိုပြန်လာခြင်းတဲ့လူတွေဖြစ်ရမယ်ဆတဲ့အချက်တွေနဲ့ပါဝင်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်အရေးကကိုဆိုဖို့ရေးခင်းလို့ဖြစ်သွားနိုင်ပြီးအမျိုးသားလုံခြုံရေးအတွက်အနည်းကြီးမှတယ်လို့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဘိုလ်အလုံးမှုဆောင်ဦးဝေလွင်ကပြောပါရယ်စက်တင်ဘာလ22ရက်နေ့ကနေပြည်တော်မှပြုလုပ်ခဲ့တဲ့အမျိုးသားလုံခြုံရေးကိုချိန်ချောက်လာတဲ့ရခိုင်ပြည်နယ်အရေးဆွေးနွေးပွဲမှာပြောကြားခဲ့တာဖြစ်ပါတယ်ဒါအပြင်အစိုးရအနေနဲ့ရခိုင်ရေးမှာနိုင်ငံရေးပါတီတွေရဲ့သဘောထားကြေညာချက်တွေကိုအလေးထားဆောင်ရွက်ပေးဖို့လဲလိုတယ်လို့ပြောကြားခဲ့ပါရယ်ခင်ဗျာခိုင်ပြည်နယ်မှာအကြမ်းဖက်ခံရမှုကြောင့်ပျက်စီးသွားတဲ့ဒေသခံတွေရဲ့ကြွေးရာတွေကိုယာယီနေအိမ်မျိုးမဟုတ်ပဲအခိုင်အမာဆောက်လုပ်ပေးသွားမယ်လို့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောပါတယ်။ဒီသတင်းကိုတော့ MCN ရခိုင်ပြည်နယ်သတင်းတော့မင်းမျိုးနယ်ကပေးပို့ထားပါရခင်ဗျာ။ရခိုင်ပြည်နယ်မြပိုင်းဒေသကထွက်ပြေးတိမ်းရှောင်နေကြရတဲ့ဒေသခံတိုင်းရင်းသားတွေအတွက်ကြေးရော်တွေကိုပြန်လည်တည်ဆောက်ပေးတဲ့အခါမှာနေအိမ်တွေကိုအရင်ကလိုယာယီနေအိမ်မျိုးမဟုတ်ပဲအခိုင်အမာဆောက်လုပ်ပေးသွားမှာဖြစ်ကြောင်းဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောပါတယ်။စက်တင်ဘာလ21ရက်နေ့ကရခိုင်ပြည်နယ်စစ်တွေမြို့မှာအကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ထွက်ပြေးတိမ်းရှောင်နေကြရသူတွေနဲ့နေဆက်ရှင်စည်ရောက်ကာယံဖို့အတွက်အလှငွေပေးအပွဲအခမ်းအနားကိုတမတော်ကကွယ်ရေးဦးစီးချုပ်တက်ရောက်ခဲ့ပြီးသူကအခုလိုပြောကြားခဲ့တာပါ။အိန္ဒိယတို့ရောအရင်ကလိုအရင်ကလိုဒီနေရာကိုဂျိုင်းအိန္ဒိယတို့ဆောက်တည်ရတော့တို့တော့ပြောတယ်ကျွန်တော်ရဲ့ဆန္ဒရပြောလို့ရှိရင်တော့ဘူဘီကိုခံရတဲ့ရည်ရွယ်ချက်နဲ့ခံရတဲ့အိမ်ဒီကျွန်တော်ဆောက်ဖို့ကြိုးစားပါတယ်။ဒါဆိုတော့ဒီမှာဒီကိစ္စရဲ့ပတ်သက်ပြီးဒီဟန်ဒီမော်ဘိုရီလာပါစာကြားလာပြီးဆောက်ခဲ့တဲ့အိမ်ကြီးရှိပါတယ်။ဒီအိမ်ကိုပြည်စီကဘလော့ပဲရှိတယ်။အန္တရာယ်ကြီးရတဲ့ဆက်ဒီရတဲ့ပြောက်။ဒါအပြင်တမတော်အနေနဲ့အကြံဖက်မှုဖြစ်စဉ်မတိုင်ခင်ကမူတီတော်မောင်တော်ရသေးတော်မြို့နယ်တွေမှာတက်အင်အောက်ကိုကြိုတင်ဖြစ်တင်ထားခဲ့တဲ့အတွက်အကြံဖက်မှုလုပ်ငန်းစဉ်တွေနဲ့အကြံဖက်သမားတွေကိုအချိန်မီရှင်းလင်းကောက်ွယ်မှုတွေလုပ်နိုင်ခဲ့တာဖြစ်တယ်လို့ပြောပါတယ်။ဒီကိစ္စကဖြစ်စဉ်မတိုင်ခင်ကအော်ကက်စတာဆက်စပ်လိုက်မှာပေါ်လို့ကဒီနေ့ရှင်းလင်းတဲ့အမှရှင်းနေတဲ့လူကြီးပေါ်ရဲ့ Facebook ပြင်ကြားခဲ့ရအဲ့ဒါရှင်းလင်းဖို့ဘာတွေစီးရဲ့ဒီအခါကျတော့တွေ့ပါအတွေ့အကြုံကြောင့်ကျွန်တော်စဉ်းစားပြီးတော့မှကျွန်တော်စဉ်းစားနေပဲတတ်ပြီးတော့ဖြစ်လိုက်တာဒီပွဲမှာအကြံဖက်မှုတွေဖြစ်ပွားနေတဲ့နေဆက်ဒေသတွေမှာတာဝန်ထမ်းဆောင်နေတဲ့နိုင်ငံဝန်ထမ်းတွေနဲ့ ARSA အကြံဖက်သမားတွေရဲ့တက်ခိုင်းမှုကြောင့်နေရဲစွန့်ခေါ်လာခဲ့ရသူတွေအတွက်စာနယ်ရိက္ခာတွေကိုထောက်ပံ့ပေးခဲ့ပြီးမြန်မာဘင်္ဂလားဒေ့ရှ်နေဆက်ရှင်စည်ရုပ်ကာယံဖို့အတွက်အလှငွေကိုလည်းလက်ခံခဲ့ပါတယ်ခင်ဗျာ
လက်ရှိကျင်းပပြုလုပ်နေတဲ့ကုလသမဂ္ဂအစည်းအဝေးမှာရခိုင်ဖြစ်တဲ့ပတ်သက်လို့နိုင်ငံတကာရဲ့အမြင်အားအင်မတန်ပြင်းထန်လို့နေလို့ဂျပန်နိုင်ငံနိုင်ငံခြားရေးဝန်ကြီးဌာနပါလီမန်ဆိုင်ရာဒုတိယဝန်ကြီးကပြောပါတယ်စက်တင်ဘာလ22ရက်နေ့ကနေပြီးတော့မှလူမှုဝန်ထမ်းကဲဆိုင်နဲ့ပြည်လည်နေရာချတာရေးဝန်ကြီးဌာနပြည်တော်သူဝန်ကြီးဒေါက်တာဝင်းမြတ်အင်းနဲ့တွေ့ဆုံတော့မှဂျပန်ဒုတိယဝန်ကြီးကအခုလိုပြောကြားခဲ့တာဖြစ်ပါတယ်ဂျပန်နိုင်ငံအနေနဲ့ရခိုင်ရေးမှာမြန်မာနိုင်ငံနဲ့အတူရည်တည်ဆောင်ရွက်သွားမှာဖြစ်ပြီးအရေးပေါ်အကူအညီတွေအတွက်အမေရိကန်ဒေါ်လာတစ်သန်းကူညီမယ်လို့လည်းပြောကြားခဲ့ပါတယ်ခင်ဗျာတိုင်းပြည်နယ်မှာဩဂုတ်လ25ရက်နေ့အကြမ်းဖက်တိုက်ခိုက်မှုနောက်ပိုင်းနယ်မြေရှင်းလင်းရာမှာအရက်သားတွေအပေါ်ရဟင်းတွေဘုံတွေတုံတယ်လို့လူအခွင့်အရေးနဲ့ဖွင့်ပြိုးရေးဖိုရန်အာရှကဆက်ဆွဲပြောဆိုလိုက်ပါတယ်ဖိုရန်အာရှကိုစား Progressive Boy အဖွဲ့ဝင်ဒေါခင်အောင်မာရဲ့မနေ့ကစက်တင်ဘာလ20ရက်နေ့ထုတ်ပြန်ကြေညာချက်မှာအဲ့လိုပြောဆိုခဲ့တာဖြစ်ပါတယ်ကုလသမဂ္ဂလူအခွင့်အရေးဆိုင်ရာမင်းကြီးပြောတဲ့လူမျိုးစုရှင်းလင်းရေးမှာပြဋ္ဌာန်းစာအုပ်လုပ်ဖို့နမူနာဆိုတဲ့အချက်တွေကိုထောက်ခံကြောင်းလည်းပြောဆိုခဲ့ပါတယ်ခင်ဗျာမောင်နှောဒေတာအတွင်းအကြံဖတ်တိုက်ခိုက်မှုဖြစ်စဉ်တွေနဲ့ဆက်လက်ပြီးတရုတ်မီဒီယာ၄ခုကိုအစိုးရကသတင်းယူခွင့်ပေးလိုက်ပါတယ် People Daily China Radio International နဲ့ Finnet TV Hong Kong တို့ကသတင်းတောက်6ဦးပါဝင်တဲ့အဖွဲ့ဟာမောင်နှောဒေတာသတင်းယူဖို့စက်တင်ဘာလ22ရက်နေ့ကစစ်တွေကိုရောက်လာကြတာလို့အစိုးရသတင်းသံမှာဖော်ပြထားပါတယ်တရုတ်မီဒီယာအဖွဲ့ဟာစက်တင်ဘာလ22ရက်နေ့ကနေ23ရက်နေ့အထိမောင်နှောဒေတာကိုတွားရောက်သတင်းယူကြမှာဖြစ်ပါတယ်ခင်ဗျာRight to Information RTI Law နဲ့ပတ်သက်ပြီးစွန့်ရင်းချက်တွေကိုမြန်မာနိုင်ငံသတင်းမီဒီယာကောင်စီကနေတင်သူရဦးရွှေမန်းဦးဆောင်တဲ့ဥပဒေရေးရနဲ့အထူးကိစ္စရုံများလေးလာဆန်းစစ်သုံးသပ်ရေးကော်မရှင်ကိုပေးပို့သွားမှာဖြစ်ပါတယ်ဒီသတင်းကိုတော့ MCN သတင်းတော့ကေဇွန်လေးကသတင်းပေးပို့ထားပါရခင်ဗျာစက်တင်ဘာလ22ရက်နေ့ကရန်ကုန်မြို့ကဘာအေးပြားလမ်းမှာရှိတဲ့မေလီယာဟိုတယ်မှာR&D လုံးနဲ့ပတ်သက်ပြီးဆွေးနွေးပွဲတစ်ခုကိုမီဒီယာသမားတွေနဲ့သတင်းမီဒီယာနဲ့ဆက်ဆက်တဲ့အဖွဲ့အစည်းတွေကပူးပေါင်းပြုလုပ်ခဲ့တာပါဒီဆွေးနွေးပွဲကရရှိလာတဲ့အချက်အလက်တွေကိုမြန်မာနိုင်ငံသတင်းမီဒီယာကောင်စီကတစင်ဥပဒေရေးရာနှင့်အထူးကိစ္စရပ်များလေးလာဆန်းစစ်သုံးသပ်ရေးကော်မရှင်ကိုပေးပို့သွားမှာဖြစ်ပါတယ်မီဒီယာသမားတွေကလည်းဒီကိစ္စမှာတော့အရေးပါတယ်အရေးပါတယ်ဆိုတော့တက်လက်တက်ဆိုင်တယ်အန်တိုင်းတာသူတွေတက်ဆိုင်ပြီးတော့ဒီဟာကိုလူတွေသိရှိလာပြီးတော့ပို့ပြီးတော့ဟိုဘယ်လိုခေါ်မလဲဥပဒေကျန်ကျန်ပြုတ်နိုင်ဖို့ပေါ့ဥပဒေကျန်ဆိုတော့အများပြည်သူသိရှိနိုင်အောင်ဟိုကြော်ညာတဲ့အချက်တော့မရောက်သေးဘူးလွတ်တော်ကော်မတီဥပဒေကျန်ကော်မတီကြော်ညာတဲ့အချက်မရောက်သေးဘူးဒါပေမဲ့ညာအခုဒီဘုံထွက်ပေါ်လာတယ်ဆိုတော့အဲ့ဒီအချက်မရောက်ခင်မှာပဲလိုအပ်တဲ့အကြံဉာဏ်တွေကိုတက်ဆိုင်ဥပဒေကျန်ကော်မတီတွေတို့ဟုတ်လားအထူးကိစ္စအများသူရောက်ချိန်မှာကော်မတီတွေတို့လိုမျိုးကိုဟိုဆွေးနွေးအကြံပေးနိုင်အောင်အကြံပြုနိုင်အောင်အကြံပြုနိုင်အောင်ပေါ့နော်ဆိုတော့အဲ့ဒီရွေးချက်နဲ့ဒီဆွေးနွေးပွဲလုပ်တာဒါအပြင်လွတ်လပ်စွာတဲ့ရင်အချက်လက်သိရှိပိုင်ခွင့်နဲ့ပတ်သက်ပြီးခိုင်မာတဲ့ဥပဒေတစ်ခုပေါ်ထွက်လာစေဖို့ရည်ရွယ်ပြီး Right to Information R&D Law ကိုပြင်ဆင်ဖြည့်ဆွက်နိုင်ဖို့လှုံ့ဆော်နေတာပါလက်ရှိအချိန်မှာဒီဥပဒေဟာဥပဒေကျမ်းအစစ်အစာရှိသေးပြီးဒီဥပဒေနဲ့ပတ်သက်တဲ့သတင်းမီဒီယာတွေအရက်ဖက်လူမှုအဖွဲ့အစည်းတွေကအကြံပြုဆွေးနွေးခဲ့ပါတယ်ဟိုစိတ်ဝင်စားဖို့ကောင်းတာတစ်ခုကဒီ right to information law ဟာသတင်းသမားတက်တဲ့ဆိုင်တာမဟုတ်ဘူးနိုင်ငံသားအားလုံးနဲ့ဆိုင်တယ်တိုးတော့အကျိုးအများဆုံးခံစားမှာကတော့သတင်းသမားတွေပဲအကျိုးခံစားမှာပါသတင်းသမားတွေတကယ်တကယ်ခုပြီးသားထမင်းလို့ပြောတာပေါ့နော်တကယ်တကယ်တောင်းစရာမလိုတော့ဘူးအမုန်းခံပြောစရာမလိုတော့ဘူးအစင်းတင်းတောင်းလိုက်ရတယ်တိုးတော့စနေတကြတောင်းဖို့ဘလို့တောင်းမလဲဆိုတော့အဲ့ဒီဘက်ကလာမှာပေါ့အဲ့ဒီဥပဒေထွက်ရှိလာပါကပြည်သူတွေအနေနဲ့သတင်းအချက်အလက်တွေကိုအစိုးရအဖွဲ့အစည်းတွေအပါအဝင်ပြည်သူတွေနဲ့သက်ဆိုင်တဲ့အဖွဲ့အစည်းတွေကတစင်လွတ်လွတ်လပ်လပ်သတင်းအချက်အလက်တွေကိုတောင်းဆိုပိုင်ခွင့်တွေရရှိမှာဖြစ်ပါတယ်ရှင်အများပြည်သူကိုတရားဝင်အစုချေအားရောင်းချခွင့်ရှိတဲ့ကုမ္ပဏီ၄ခုထပ်မံခွင့်ပြုထားတယ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကကြေညာထားပါတယ်တနင်္လာနေ့တိုင်းဒေတာကြီးဖွံ့ဖြိုးတိုးတက်ရေးအများပိုင်ကုမ္ပဏီလီမိတက်တဝဲဖွံ့ဖြိုးတိုးတက်မှုအများပိုင်ကုမ္ပဏီလီမိတက်ရခိုင်စီးပွားရေးဥဆောင်အများနဲ့တက်ဆိုင်သောကုမ္ပဏီလီမိတက်နဲ့မြိတ်အနာကဖွံ့ဖြိုးတိုးတက်ရေးအများနဲ့တက်ဆိုင်သောကုမ္ပဏီလီမိတက်တို့ကိုထပ်မံခွင့်ပြုပေးခဲ့တာဖြစ်ပါတယ်။ပြည်တွင်းမှာအများပြည်သူကိုတရားဝင်အစုရှယ်ယာရောင်းချခွင့်ရှိတဲ့ကုမ္ပဏီ59ခုအထိရှိလာပြီဖြစ်ပြီးအစုရှယ်ယာဝယ်လိုသူတွေသိရလျောင်းအခုလိုထုတ်ပြန်ကြေညာပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။တိုင်းနိုင်ငံဒေတာကြီးပုံတော်ပုံညာဒေတာကလွန်ခဲ့တဲ့နှစ်တန်း200ကတော်ရိုင်းတိရစ္ဆာန်တွေရဲ့ကြောက်ဖြစ်ရုပ်ကျွင်းတွေကိုဥကြော်ကြီးကအစိုးရကိုလူဒန်းခဲ့ပါတယ်ဒီသတင်းကိုတော့ MCN မုံရွာသတင်းတော့တင်မာဆွေကရိုက်ကူပေးပို့ထားပြီးတင်စာကတင်ဆက်ထားပါတယ်ခင်ဗျာစကိုင်းတိုင်းဒေတာကြီးမုံရွာမြို့ထန်းတော်ရက်မှာနေထိုင်တဲ့နိုင်ငံရေးအကျဉ်းသားဟောင်းဥကြော်ကြီးက
သူပိုင်ဆိုင်တဲ့လုံခဲ့တဲ့နှစ်သန်းပေါင်း200နီးပါးကတော်ရိုင်းတလေးဆန်တွေရဲ့ကြောက်ဖြစ်ရုပ်ကျွင်းတွေကိုရှေဟောင်းသူတေသနာရင်ကျင်းမှုပြတိုက်ကိုလှူဒန်းသွားမှာဖြစ်ပါတယ်။ဒီကြောက်ဖြစ်ရုပ်ကျွင်းတွေကိုပုံတောင်ပုံညာတောင်ချေကအင်ဂျင်ကြောက်ဒူဖော်ရှာဖွေသူတွေစီကနေဥကျော်အေးကသွားရောက်ဝယ်ယူစုဆောင်ထားတာဖြစ်ပြီးအခုခါမှာနိုင်ငံတော်ကိုပေးလှူလိုက်တာပဲဖြစ်ပါတယ်။နေရာတွေကိုကျွန်တော် 2014 မှာတည်းကကျွန်တော်ရထားဆိုတော့တည်ပြီးခဲ့တဲ့လက်ရှိဥသိမ်းစဉ်ဆိုရတဲ့ဆက်မှာကျွန်တော်လူအဲ့ဒီအဖွဲ့အစည်းတွေကိုအဲ့တဲ့လူတွေကိုတိတ်ယုံကြည်မှုရှိတယ်ဆိုတော့ကျွန်တော်ဒေါ်စားစုကြီးဆိုရတက်လာမှာကျွန်တော်အပ်မယ်ဆိုပြီးတော့အခုဒီနေရာတွေကိုကျွန်တော်အခုဒေါ်စားစုကြီးအတိုင်းပါပုံကိုယ်ထိကျွန်တော်ကြောင်းကြပြီးမှနော်နိုင်ငံတော်အဖို့ကျွန်တော်ရှေးအောင်သိနေတာဌာနဟွာတွေလည်းလူတွေလာရောက်စစ်ဆေးပြီးသွားပါပြီဒီကြောက်ဖြစ်ရုပ်ကျွင်းတွေကိုမုံရွာမြို့ရှေးဟောင်းသူတေသနာဌာနကဒေါက်တာတန်းထိုက်ကဒီရုပ်ကျွင်းတွေဟာလွန်ခဲ့တဲ့နှစ်တန်ပေါင်း200ကျော်ကကြားစင်စသစ်ကျန်းတရိတ်ဆန်တွေရဲ့ကြောက်ဖြစ်ရုပ်ကျွင်းစုတွေဖြစ်ကြောင်းအတည်ပြုပြောကြားထားပါတယ်ကျွန်တော်အခုဒီလိုရတဲ့ပစ္စည်းတွေဟာဒီဟိုကျွန်တော်သခိုင်းတိုင်းထဲမှာတော်တော်များများတွေးရှိတယ်ဆိုတော့ကျွန်တော်ကြားပြကျွန်တော်အနေနဲ့ကတော့ကျွန်တော်ဒီကျွန်တော်ရရှိတာကိုတို့မြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံလူနေငံသားတွေအတွက်ကျွန်တော်ကြည့်ရှုအောင်လို့ကျွန်တော်ရည်ကြည်မှုပြတိုက်နေပါကျွန်တော်လူလို့ကျွန်တော်လှုပ်ထားပြီးသားပါတခြားသူတွေလည်းဒီလိုရားတဲ့တာရှိပါတယ်တခြားသူတွေကတော့မတမာဒေါဘနဲ့ကျွန်တော်နိုင်ငံသားကိုမောင်ကိုစေခွန်းနဲ့ထုတ်ပြီးတော့ရောက်စားနေဆိုတော့ကျွန်တော်ကြားသိပါတယ်လက်ရှိချိန်မှာစာဖြစ်ရုပ်ကျင်းစုတွေကိုရှေဟောင်းသူတေသနာရည်ကြည်မှုဌာနကတာဝန်ရှိသူတွေလာရောက်စစ်ဆေးနေပြီးဒီစာဖြစ်ရုပ်ကျင်းတွေကိုနေပြည်တော်ရှေဟောင်းသူတေသနာရည်ကြည်မှုပြတိုက်မှာပြသထားမှာပဲဖြစ်ပါတယ်ရှင်ဆင်းရဲတဲ့ထဏာကနေဒီကနေ့အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ချိန်မှာလည်းအခြားထူးခြားတဲ့ပြည်တွင်းကသတင်းတွေကိုစုစည်းတင်ဆက်ပေးဦးမှာပါ။ထုံးလင်းခဲ့တဲ့ MCN သတင်းထဏာရဲ့နေ့စဉ်ရုပ်သံစီစဉ်တွေကို www.mcntv.news နဲ့ Facebook လူမှုကွန်ရက်ဆမ်းရဲမှာဆိုရင်တော့ MCN TV News မြန်မာဝေဟောင်းတရှိနေမှာဖြစ်ပါတယ်။ MCN သတင်းထဏာရဲ့နေ့စဉ်ရုပ်သံစီစဉ်တွေကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်။ကျွန်တော်နေမင်းခါပါခင်ဗျာ။